င်္ဂလာပါညီမဟန္နာပါဒီနေ့မှာဟန္နာကကလန်းမှာရှိရဲ119ဆိုတဲ့ဆိုင်လေးကိုရောက်နေပါတယ်ဒီမှာမိုးရာဒီဖက်ရှင်အတွက်ဒီမှာဖက်ရှင်လေးလာကြည့်ရဲပြီးတော့ထီးလက်လက်လေးလာကြည့်ရဲဒီမှာယူမီကိုဆိုရဲဒိတ်ပေါ့နော်119ထုတ်တယ်ယူမီကိုဆိုရဲထီးလက်လက်လေးကိုညီမလာကြည့်ပါတယ်ဒီနေ့ဟန္နာဘလိုမျိုးမိုးရာဒီဖက်ရှင်ရွေးချယ်မယ်ဘလိုပုံစံလေးကိုပြသမလဲဆိုတာဆက်လက်ကြည့်ရှုကြကြပါရှင်ဒီနေ့ရွေးဖြစ်တာကမိုးရာဒီဖက်ရှင်လေးဆိုတော့ဒီညီမဘောင်မီတိုလေးရွေးဖြစ်တယ်ပြီးတော့ညီမအမဝတ်ထားတဲ့အင်ဂျီကြိုတလုံးလေးရွေးဖြစ်တယ်မိုးရာဒီဖြစ်တဲ့အတွက်ဟိုဘောင်မီခြေဝတ်တဲ့ခါကျရင်ခြေရောက်နားလေးရေးဆိုတာဖြစ်တတ်တယ်ဖြစ်တတ်လို့ရှိရင်အေးမီလေးဖြတ်တတ်တယ်အကြောင်းဘောင်မီတိုလေးဝတ်ထားတယ်ပြီးတော့ညီမအကိုဝတ်ထားတဲ့မိုးကအင်ဂျီလေးဆိုလို့ရှိရင်တချို့ထင်းဆောင်ရတဲ့သဘောမကျတဲ့လူတွေအတွက်ဟိုမိုးကလှလှလေးပေါ့နော်သူကဘောင်းမီလေးလည်းပါတယ်ပြီးတော့အင်းစီလေးနဲ့ပြီးတော့အချီအောင်လေးကိုအထက်မှာဝတ်ထားတာလည်းမြင်ရတယ်ဆိုတဲ့အတွက်ဆန်းလဲဆန်းလဲလှလဲလှတယ်ပြီးတော့ဒီနေ့အနာကဒီလိုဖက်ရှင်လေးရွေးဖြစ်တာကခနာရဲ့အကြိုက်ဖြစ်တဲ့အလိုခနာဘောင်းမီတိုလေးကိုကားရတဲ့တယ်အဲ့တော့အဲ့လိုမျိုးလေးနဲ့အပေါ်ကမိုးရည်ဖက်ရှင်ဒီဇိုင်းမျိုးပါလေးနဲ့ဝတ်ပေးထားပါတယ်အကယ်၍မိုးကမဝဲချင်မယ်နဲ့ထီးလာလေးဆောင်းကျင်တဲ့လူတွေအတွက်အောက်မှာထီးလေးတော့ထီးနေနော်ဒီမှာမိုးကမိုးချင်တဲ့ထီလက်လာလေးစောင့်ကျင်နေတဲ့တွေ့ရဒီမှာထီလက်လာလေးရှိရဲဒီမှာဆိုလို့ရှိရင်ယူမီကိုဒီဇိန်းနဲ့တွေ့ UV tan ကို 100% ခံနိုင်တယ်ပြီးတော့မိုးရဒီတွေ့တူပေါ့ပေါ့ပါပါနဲ့လက်လာလေးဆိုရင်တွေ့ရလက်တော့ကြာကြာတယ်ပြီးတော့ဒီကဈေးနှုန်းက 6,900 ပဲရှိရဲနောက်ဖွင့်ပြမယ်ခါလေးဆိုရင်ရိုးရိုးရှင်းရှင်းလေးနဲ့လှရတဲ့ဟာလေးတော့ကြာတယ်ဒီလေးရောလို့အရောင်နူးနူးလေးနဲ့လှလှလေးဆိုသဘောကြတယ်ပြီးတော့ဒီမှာတခြားဒီဇိုင်းလေးရှိတယ်